အားလုံးပဲမင်္ဂလာပါဒီနေ့လာပြီးဝေမျှပေးမှာက Google Lens software အသုံးပြုလို့နေပါအရင်ဆုံး Google Play Store ထဲကိုဝင်ပါပြီးရင်မှန်ဘလူးကိုတစ်ချက်နှိပ်ပါပြီးရင် Search bar မှာ Google Lens ရိုက်ရှာလိုက်ပါတွေ့ပြီဆိုရင်တစ်ချက်နှိပ်လိုက်ပါအခုက down ပေးထားမှု open လို့ပြနေတာပါမ down ရသေးရင် install ကိုနှိပ်ပြီးတော့တီလာရာခိုင်နှုန်းပြည့်အောင်စောင့်လိုက်ပါဒေါင်းပြီးပြီဆိုရင် Google Lens software ထဲဝင်ပါပြီးရင်ကိုဘာသာပြန်ချင်တဲ့စာဓာတ်ပုံကိုနှိပ်ဖေးပါဒီလိုမျိုးပေါ်လာတဲ့ select text ကိုနှိပ်ပြီးပါပြီးရင် copy listen translate search တွေ့ရမှာပါအဲ့ဒါတွေကတော့စာသားကို copy ကူးလို့ရတယ်နားထောင်လို့ရတယ်နားမလည်တဲ့ဘာသာစကားကိုဘာသာပြန်လို့ရတယ် How to download Pinterest videos or convert Pinterest to MP4 online. အားလုံးပဲအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်အဆုံးထိကြည့်ပေးတဲ့အထက်ကျေးဇူးတင်ပါတယ်